ဘ야ကုန်တော်ကိုပါပါဠိအနဲ့ဘ야ရှိခိုးအိတိဘိသောဘဂဝါအရဟံတမ္မတံဗုဒ္ဓောဝိဇ္ဇာသရဏံတမ္ပန္နောသူကတောလောကာဝိတုအနုတရောပုရိသဓမ္မသာရထိသတ္ထာဓေဝမနုဿာနံဗုဒ္ဓောဘဂဝါတိသောဘဂဝါတို့ရွှေဖုံးတော်တခင်ရှင်တော်မြတ်ဖရာသည် ဣတိပိအိမိနာသကာရနေနလူနဗျမသတ္တဝါအလွန်တို့၏ပူဇော်အထုကိုခ ain တော်မူထိုက်ခြင်းကိလေသာမှန်တမြာကိုအကျွင်းအကျမ်းမဲ့ရှိအကုန်အစင်ပယ်တတ်တော်မူပြည့်ပြည့်ခြင်းစိတ်괴ရရရ၌ပင်လည်မကောက်မှုအကုဒ္ဒေကိုပြုတော်မူခြင်းဟူသောဤအကြောင်းကြောင့်လည်းအရဟံအရဟဟူသောဂုဏ်တော်ကြီးဖြင့်ထွမြင့်ထင်ပေါ်ပြည့်စုံတော်မူပါပေ၏ သောဘဂဝါထိုရွှေဖုံးတော်သခင်ရှင်တော်မြတ်ဖျားသည်ဣတိပိအိမိနာသာကရဏေနအလုံးစုံသောတရားတော်တို့ကိုမဖောက်မပြန်တယံပੁੰញံဖြင့်ကိုတော်တိုင်ထိုးတွင်၍သိတော်မူသောယေအကြောင်းကြောင့်လည်းအာမတံဗုဒ္ဓသမ္မာတံဗုဒ္ဓဟုသောဂုဏ်တော်ကြီးဖြင့်သူမြတ်ထင်ပေါ်ပြည့်စုံတော်မူပါပေ၏ အဘဘဂဝါတို့ရွှေဖုံးတော်တခင်ရှင်တော်မြတ်ဖျာသည်အတ္တိဉာဏ်ပညာဟူသောဝိဇ္ဇာ၃ပါးဝိဇ္ဇာ၈ပါးစရဏဟူသောအကျင့်၃၅ပါးတို့နှင့်ကောင်းစွာအုံလုံးပြည့်စုံတော်မူသောယေအကြောင်းကြောင့်လည်းဝိဇ္ဇာစရဏတမ္ပဏောဝိဇ္ဇာစရဏတမ္ပဏာဟူသောဂုဏ်တော်ကြီးဖြင့်သူမြတ်ထင်ပေါ်ပြည့်စုံတော်မူပါ၏ သေ Adams, London, ာဘဂဝါတို့ရွှေဖုံးတော်တခင်ရှင်တော်မြတ်ပြာติဣတိပိအိမိနာစာကာရဏေနတပ္ပညုဒ္ဒဉံတော်ယာเจ้าရွဲ့ကောင်းစွာမသွေးကြွတော်မူခဲ့ပေခြင်းကောင်းသောဇကာကုသစွာဆောမုတ်တ်ပေခြင်းဟူသောဤအကြောင်းကြောင့်လဲသူကတော်သူကတာဟူသောဂုဏ်တော်ကြီးဖြင့်ထွမြင့်ထင်ပေါ်ပြည့်စုံတော်မူပါပေ၏ သောဘဂဝါထိုရွှေဖုံးတော်သခင်ရှင်တော်မြတ်ဖျားသည်ဣတိပိအိမိနာသကာရနေနတတ္တလောကသင်္ခါရလောကဩကတာလောကဟူသောလောကအလုံးကိုကောင်းစွာသိရှိတော်မူသောဤအကြောင်းကြောင့်လည်းလောကဝိတုလောကဝိတုဟူသောဂေါတောကြည်ဖြင့်သူမြတ်ထင်ပေါ်ပြည့်စုံတော်မူပါပေ၏ သောဘဂဝါတို့ရွှေဖုံးတော်သခင်ရှင်တော်မြတ်ဗျာသည်ဣတိပိအိမိနာစကာရနေနသုံးမထိုက်တော်တတ္တဝမှန်သမျှကိုယင်ကြည်အောင်ကောင်းစွာသုံးမတော်မူတတ်တော်ဤအကြောင်းကြောင့်လည်းအနုတ္တရပุရိသဓမ္မသာရတိအနုတ္တရပุရိသဓမ္မသာရတိဟူသောဂေါဏောကြီးဖြင့်ထွမြင့်ထင်ပေါ်ပြည့်စုံတော်မူပါပေ၏ ဘဂဝါတို့ရွှေဖုံးတော်သခင်ရှင်တော်မြတ်ဖျားသည်ဣတိပိအိမ ినా စဂာရနေနာနတ်လူတို့ဤဆရာတဆူဖြစ်တော်မူသောဤအကြောင်းကြောင့်လေတထာတေဝမနုဿာနံတထာတေဝမနုဿာနဟူသောဂုဏောကြီးဖြင့်သူမြတ်တွင်ပည်စုံတော်မူပါပေ၏သောဘဂဝါတို့ရွှေဖုံးတော်သခင်ရှင်တော်မြတ်ဖျားသည် ဣတိပိအိမ ినా စာကရဏေနတစ္စာလေးပါမြတ်တရားကိုကိုယ်တော်တိုင်ကြောင်းဆွားပိုင်မှန်သိမြင်နိုင်၍သူတစ်ပါးတို့အာလည်သိစေတော်မူနိုင်သောဤအကြောင်းကြောင့်လေဘုဒ္ဓေါဘုရားဟုသောဂုံတော်ကြီးဖြင့်သူမြတ်သင်ပေါ်ပြည့်စုံတော်မူပါပေ၏။သောဘဂဝါသူရွှေဖုံးတော်သခင်ရှင်တော်မြတ်ဖရာသည်ဣတိပိအိမ ినా စာကရဏေန ဧတရိယဓမ္မယတတိကာမပ य တ္ထတိဟုသောဘုံတော်၆ပါးနှင့်ပြည့်စုံတော်မူသောယေเจ้าကြောင့်လေဘဂဝါဘဂဝါဟုသောဂုံတော်ကြီးဖြင့်သူမြတ်ထင်ပေါ်ပြည့်စုံတော်မူပါပေ၏ဣတိဤသူဣမေ हि नवहि कुणेहि ဣရေအရဟံအစရှိသော၉ပါးသောဂုံတော်တို့နှင့်အမနာကတ္တပြည့်စုံတော်မူသောဗုဒ္ဓတ္တမြတ်စွာဘုရားရှင်အား အဟံဘုရားတပိတောတိနမမိယုသိမျက်နုလက်ဆုံမိုး၍ရှင်ခိုပူဇောပါ၏အရှင်ဘုရားတရားကုဏ္ဍော၆ပါးပါဠိအနက်ဘုရားရှင်ခိုသွားခါတောဘဂဝတ္တဓမ္မောတန်ဋိဌိကောအက ාල ိကောအေဟိပတ္တိကောဩပါနေယီကောပိစဒံဝိတိတဗ္ဗဝိညုဟိတိ ဘဂဝတောမြတ်စွာဘုရားရှင်၏ဓမ္မတရားတော်သည်ဝက္ခတော်ကောင်းစွာဟောကြားတော်မူအပ်သောတရားတော်ဘာပေတိ။သံတိဋ္ဌိကောကိုတိုင်ဒိဋ္ဌာမျက်မြင်သိမြင်နိုင်သောတရားတော်ဘာပေတိ။အက ාල ိကောအခမ်းမလင့်အကျိုးကိုပိစွတ်နိုင်သောတရားတော်ဘာပေတိ။အေဟိပ္ပတိကောလာလဲ့ရှုလဲ့ဟုဖိတ်ခေါ်ထိုက်သောတရားတော်ဘာပေတိ။ ဩပ္ပနေယီကောကပ်၍ဆောင်ထိုက်သောတရားတော်ဘာပေတိဝိညူဟိပညာရှိတို့သည်ပိဿတံအသည့်အသည့်ကိုစီကိုင္ဝေရိတ္တဖို့တိအမြဲအခံသာအပ်သောတရားတော်ဘာပေတိအိတ္တိဤသူဣမေဟိဆာဟိကုနည်းဟိဣ ද් ဝက္ခတာအသရှိသော၆ပါးသောဂုဏ်တော်တို့နှင့်အမနကတ္တပိစုံတော်မူသောဓမ္မတ္တတရားတော်မြတ်အား အဟံဘုရားတပည့်တော်သည်နမမိယောသင်မြတ်တို့လက်ဆုံမှု၍ရှ िख ောပုဇောဘာဤအရှင်ဘုရားတန်ခေါံတော်ကိုဗာပါဠိအနက်ဘုရားရှ िख ောတောပတိဘန္တော်ဘဂဝတ်တော်တာဝကတန်ခေါံပုဇုပတိဘန္တော်ဘဂဝတ်တော်တာဝကတန်ခေါံညာယပတိဘန္တော်ဘဂဝတ်တော်တာဝကတန်ခေါံ တမိစိတ်ပတိပံသောဘဂဝတ်တော်တာဝကတံကိုယတိတံသတ္တရိပုရိသယုကာနှင့်အထာပုရိသပုက္ကလာဧဒဘဂဝတ်တော်တာဝကတံကိုအာဟုနေယောပါဟုနေယောဒခိနေယောအင်ဇလိကရဏီယောအနုဒရံပုံညတ်ခိတံလောကတာတိဘဂဝတ်တော်မြတ်စွာဘုရားရှင်ဤတာဝကတံကိုဒ비တံငာတော်အပေါင်းသင် တပတိပဏ္နောကောင်းစွာခြင်းကြံတော်မူပါပေ၏ဥသောပတိပဏ္နောဖြောင်းမှတ်စွာခြင်းကြံတော်မူပါပေ၏ညာယပတိပဏ္နောမဘု္ေနိဗ္ဗာန်အလို့ငှာခြင်းကြံတော်မူပါပေ၏သမိသိပတိပဏ္နောယုတ်တိမှုနှင့်လျော့အောင်ခြင်းကြံတော်မူပါပေ၏ယတိတံသတ္တရိပုရိသယုက္ခာဏိအကျင့်လေးယောက်သောယောက်ျားမြတ်အစုံဖြစ်ကုန်သော အတ္ထပရိသပုဂ္ဂလာရှေ့ရောက်သောယောက်ျားမြတ်အစုံဖြစ်ကုန်သောအရိယာပုဂ္ဂိုလ်တို့သည်အထေတန်တ္တိရှိကုန်၏ဧတဒေသောထိုရှေ့ရောက်သောယောက်ျားမြတ်အစုံဖြစ်ကုန်သောဘဂဝတ်တော်မြတ်စွာဘုရားရှင်ဤတာဝကတံကောဒဗိဒံတံဃာရောအပေါင်းတို့သည်အာဟုနေယအဝေးမှယူဆောင်၍လူတန်းချင်းကိုလည်းခိုင်းညွှတ်မှုထိုက်ပါပေ၏ ပါဟုနေยောဧတေအလူငါစိမံထသောလေလူတိုင်းခြင်းကိုခံယူတော်မူထိုက်ပါပေ၏ဒေခိနေယောမြတ်သောအလူကိုခံယူတော်မူထိုက်ပါပေ၏အင်းဇလိကရဏီယောလက်အုပ်ချီမူရှိခိုးခြင်းကိုလည်းခံယူတော်မူထိုက်ပါပေ၏အနုဒရံပုံညတ်ခិតတန်းလောကတအတုမရှိသောကောင်းမှုမျိုးစေတူ၏ကြဲချရာလေယာမြေကောင်းသဖွယ်လည်းဖြစ်တော်မူပါပေ၏ ဣတိဣ தோ इमेहि नवाही गुनेहि इतो पदेइपन्ना अससीतो गोबातो गंडोदुह နေအမနာကတတပြေစုံတော်မူသောတံဃတ္တတံဃ ారో အရှင်သူမြတ်အပေါင်းတို့အားအဟံဖယားတဘဲ့တော်တိနမမိယုတိမြတ်ノလက်ဆုံမိုး၍ရှ िख ောပူဇောဝါဤအရှင်ဖယား